KPTV နေ့စဉ်ကရင်သတင်းမြန်မာပိုင်းအစီအစဉ်နေချားဆောင်တပ်ဖွဲ့ဝင်များအားလုံးကရင်မျိုးသားတက်မတော်အဖြစ်ပြောင်းလဲဖွဲ့စည်းမည်ကိစ္စကိုယခုအချိန်ထိကင်းတို့ဤထိန်းချုပ်နယ်မြေတွင်ရှိကျေးရွာအချို့၌ကရင်မျိုးသားတက်မတော်တွင်တာဝန်ထမ်းဆောင်ရန်ဖိတ်ခေါ်သည့်ပိုစတာဆိုင်ပုံများစိုက်ထူထားသည်ကိုတွေ့ရှိရသည်လက်ရှိအချိန်တွင်ကရင်ပြည်နယ်ဤမြို့တော်ဖားအံအပါဝင်နေရာအချို့တွင်နေချားဆောင်တပ်ဖွဲ့ဝင်တချို့မှအကြမ်းဖက်စစ်ကောင်စီတပ်နှင့်အတူပူးပေါင်းလှုပ်ဆောင်မှုများရှိသေးတော်လဲ KNU နေမြေတွင်းရှိစစ်ကောင်စီစခန်းတော်များများကိုပြန်လည်ရုတ်သိမ်းလိုက်ပြီးဖြစ်ကြောင်းနေချားဆောင်တပ်ဖက်ပြောဆိုသည်ကရင်ပြည်နယ်နေချားဆောင်တပ်တပ်နှင့်အားလုံးအကြမ်းဖက်စစ်ကောင်စီလက်အောက်မှခွဲထွက်ပြီးကရင်အမျိုးသားတပ်မတော်အဖြစ်ပြောင်းလဲဖွဲ့စည်းရပ်တည်ရန်ဆွေးနွေးဆုံးဖြတ်ခဲ့ပြီးဖြစ်ကြောင်းအဖွဲ့တာဝန်ရှိသူများထံမှသိရှိရသည်ဘူမူးစောတင်ဝင်းကကျွန်တော်တို့ကရန်သူရဲ့အလုပ်ကိုဆက်လုပ်အောင်မလားဆိုပြီးစိုးရိမ်တာတွေရှိသေးတယ်။ကျွန်တော်ပြောချင်တာကတော့မစိုးရိမ်ပါနဲ့ကျွန်တော်တို့လုံးဝကိုမလုပ်တော့ပါဘူး။အဲ့ဒါကတရားရာဂိုင်းတော့ပါပဲလို့ပြောချင်ပါတယ်။ဒုတိယတစ်ခုကတော့ရန်သူကိုပြန်တိုက်ဖို့ကျွန်တော်တို့မှာအင်အားပြည့်လုံလုံလောက်လောက်ရှိပါတယ်။ဒါပေမဲ့နိုင်ငံရေးအခြေအနေပေါ်မူတည်ပြီးကျွန်တော်တို့ပြည်သူတွေအိုးအိမ်ဆွန့်ခွာရမှုတွေမဖြစ်အောင်အေးအေးချမ်းချမ်းနေနိုင်ဖို့ကျွန်တော်တို့လှုပ်ဆောင်မှာဖြစ်တယ်ဟုပြောသည်စစ်ကောင်စီတပ်ထံမှလာစာမယူတော့ပဲတီချအဖွဲ့အစည်းအဖြစ်ရက်တီသွားရန်ကိစ္စနှင့်ပတ်သက်၍အာနာသိန်းဒုစစ်ခေါင်းဆောင်စိုးဝင်းကိုယ်တိုင်ဖားအံမျိုးတွင်နေချားဆောင်တပ်ထိပ်ပိုင်းခေါင်းဆောင်များနှင့်လာရောက်တွေ့ဆုံညှိနှိုင်းခဲ့တော်လဲပြေလည်မှုမရရှိခဲ့ကြောင်းသိရှိရသည်နေချားဆောင်တပ်ဖွဲ့ဝင်အားလုံးသည်လက်ရှိအချိန်တွင်ကရင်ဘူသားတက်မတော်ဗတ်တစိတ်ပြောင်းလဲခြင်းမရှိသေးတော်လဲအကြမ်းဖက်စစ်ကောင်စီအနေဖြင့်အတိုင်းတာတစ်ခုအထိသိရှိထားပြီးဖြစ်ကြောင်းလဲဘူမူးစောတင်ဝင်းကဖြည့်ဆွက်ပြောဆိုသည်ဒီလိုပြောင်းတာကိုအကြမ်းဖက်စစ်ကောင်စီဘက်ကတော့သူတို့သိပါတယ်ကျွန်တော်တို့နေချားဆောင်တပ်အဖြစ်ရက်တီစင်တုန်းကလည်းကျွန်တော်တို့ကိုသူတို့အပြည့်အဝယုံကြည်ခဲ့တာလည်းမဟုတ်ပါဘူးကျွန်တော်တို့လည်းသူတို့ကိုအပြည့်မယုံကြည်ပါဘူးအခုလည်းဒီလိုပဲသူတို့ဘက်ကကျွန်တော်တို့ကိုလုံးလုံးမရရင်တော့သူတို့လည်းကျွန်တော်တို့ကိုပြန်လို့မှာသေးချပါပဲဟုဘုံမူးစောတင်ဝင်းကပြောဆိုသည်စစ်ကောင်စီကပေးသည့်လာစာနှင့်အထောက်ပံ့ကိုမယူတော့ပဲကရင်အမျိုးသားတက်မတော်ဖွဲ့အဖြစ်တီးတန့်ရက်တီသွားမိကိစ္စနှင့်ပတ်သက်၍ပြီးခဲ့သည့်ဖေဖော်ဝါရီလနောက်ဆုံးအပတ်တွင်နေချားတက်နေလေးခုမှတက်နေမှုများအားလုံးတက်ရောက်သည့်အစည်းအဝေးတွင်ထိုတို့သဘောတူညီတူတကွဆုံးဖြတ်ခဲ့ခြင်းဖြစ်ကြောင်းတက်နေနှစ်ဖြူဟာမှုဘူမူးစောတင်ဝင်းကအတည်ပြုပြောဆိုသည်ဘူမူးစောတင်ဝင်းကဗတ်တစိတ်ပြောင်းဖို့ကျွန်တော်တို့တက်နေလေးခုလုံးကသဘောတူညီပါတယ်ကျွန်တော်တို့တက်နေအားလုံးကမဲရင်အကုန်မဲဖြူရင်လည်းအကုန်ဖြူသွားမယ်တူတူဆုံးဖြတ်တာဖြစ်တယ်တက်နယ်လေးကစစ်ကောင်စီနဲ့ပြန်ပေါင်းမယ်လို့သတင်းထွက်တယ်လို့မဟုတ်ပါဘူးအစည်းအဝေးမှာအကုန်သဘောတူပါတယ်အခုတချို့ကစခန်းမှာနေတာယူနီဖောင်းပဲဝတ်တော်တယ်ဗတ်တစိတ်ကဖြုတ်ထားလိုက်ပြီးဟုပြောသည်အကြံဖက်စစ်ကောင်စီတက်သည်ဒဝဲထီခီလမ်းဘက်သို့စစ်ကြောင်းထိုးလာကကြောင်မဲတောင်ဝါကုန်းရွာကြားရောက်ရှိချိန်တွင်ကရင်အမျိုးသားလူမျိုးရေးတက်မတော်ပူးပေါင်းစစ်ကြောင်းများမှကြားဖြတ်တိုက်ခိုက်ခဲ့ခြင်းကြောင့်နေဆက်ကြော်တည်ဆုံးပြီးထဝယ်အရှိတော်ဒေတာတွင်ယခုရက်ပိုင်းအတွင်တိုက်ပွဲပုံမူပြင်းထန်လာသောကြောင့်ထိုင်းမြန်မာနယ်စပ်သို့ဒေတာခန့်ရက်သားပြည်သူထောင်နှင့်ချီဆစ်ဆောင်နေရပြီးထောက်ပံ့မှုအကူအညီများလိုအပ်လျက်ရှိကြောင်းသိရသည်ထို့အပြင်ဒေတာအတွင်ရေခါတည်ဆောင်မှုကိုအကြမ်းဖက်စစ်ကောင်စီတပ်ကကန့်သတ်ထားခဲ့သဖြင့်ဒေတာခန့်ပြည်သူများမှဆန်ရေခါများလုံလောက်စွာဝယ်ယူတူလောင်ထားခြင်းမရှိသည့်အတွက်ယခုလိုရက်ရှည်တင်းရှောင်နေရပါကအစားအစာပြက်လက်သွားနိုင်သည်ကြောင်မဲတောင်စခန်းမြစ်တာပြူဟာကုန်းစခန်းရှိအကြမ်းဖက်စစ်ကောင်စီစစ်ကြောင်းတို့မှလက်နက်ကြီးများနှင့်လမ်းပစ်ခတ်မှုလုပ်ဆောင်သည့်အပြင်လေကြောင်းပစ်ကူတိုက်ခိုက်မှုများကြောင့်ကြောင်မဲတောင်တောင်သုံးလုံးနှင့်ရွှေချောင်းကျေးရွာရှိဒေသခံလူထုဆက်ဦးခန့်ထိခိုက်ဒဏ်ရာရသလိုဒေသခံအချို့ကိုလည်းလူသားတိုင်းအဖြစ်အကြမ်းဖက်စစ်ကောင်စီကဖမ်းဆီးခေါ်ဆောင်သွားခြင်းရှိကြောင်းဒေသအတွင်းရှိသတင်းဌာန၏ဖော်ပြချက်အရသိရသည်အဆိုပါဆစ်ဆောင်နေသူအများစုသည်ထိုင်းမြန်မာနယ်စပ်ဘက်တွင်တွားရောက်တင်းဆောင်ကထိုင်းတာဝန်ရှိသူများဘက်မှနိုင်ငံအတွင်းပေးဝင်ခြင်းမပြုသည့်အတွက်နယ်စပ်ကျေးရွာများတွင်အဆင်ပြေသလိုခိုးလုံနေထိုင်ကြရပြီးလက်ရှိတွင်အရေးပေါ်အကူအညီများလိုအပ်နေကြောင်းထာဝယ်အရှိတော်ဒေသတောင်သုံးလုံးနှင့်ရွှေချောင်းကျေးရွာများတွင်တိုက်ပွဲပြင်းထန်စွာဖြစ်ပြီးအကြမ်းဖက်စစ်ကောင်စီဘက်မှလေကြောင်းတိုက်ခိုက်မှုထပ်မံလုပ်ဆောင်သည့်အတွက်ကြောင်မဲတောင်တောင်သုံးလုံးရွှေချောင်းဝကုန်းဟိနာကျေးရွာအပါဝင်မြစ်တာမြို့လုံးကျွတ်ဒေသခံရက်သားပြည်သူများထွက်ပြေးတိမ်းရှောင်နေရခြင်းဖြစ်သည်
เสียงบิดูรีก้าจะโชว์การ์โรในยี่ตรงยี่สาเหล่าโตปาลาเร่เสียงอุยก้าท้องเนื้อชีสีเร่กูนีก้าไม่ใช่กูกูนีเร่พ่อยรีก้าเลยไม่ยอมพูจะโนรู้ก้าแต่ไหนเดาชาบีท้าวเป็นเบเล่ไม่เล่าเด็ดนี่ท่ามาชีเร่แต่ยามเมื่อวันก้าสิโนเน่ออนไลน์เวลังไกมีอดีลูกองกูเขียนยาบีเวลังเอลูกขันสิเขียนยาดูแต่ยังอาเซอูกูมีอะไรมีอะไรใส่ก็ยังเนจ้าสังเด็กก้า แต่สังคอยอยู่ลากบีจำเป็นมาสิกองสีแต่ละเอาแขนลุ้มมือจีเจียทานากูเรียบยังบีเกจังยาวรีจำเป็นมาสิแต่โอโชยไปเนี่ยนิสติตรีเยี่ยมีกับยอดีท่านมีมาเนื้อเนื้อวรีมิวต้องเป็นเมทอดลิจเนชิเดียวกาสิโนมิวกว่าเดนยามะลูกองกูขันทายาดูเดียวในงานตาเดียงาเสอูกูยามันนี่กะเนื้อจะกงตัวยีจะทำแม่นิดด้วย อาจารย์เพิ่มมาสิกองสีลูเอ็มมูจีเจียทานากะเมื่อสาวอาณาใบมีอาเปกูเรียบยังปีเกจังติชยาดีนัดลมยาวรีมิวเนตรึงะกาสิโนเนออนไลน์เวลังไงมีอากูอาจารย์เพิ่มมาสิกองสีเด็กะท้ายเดียวในเงี้ยมีเนปูบังบีพันสีเนเนมิฮูเรียมีอาทุกอย่างเปียวสุดท้าดอลเลยเฮเนติพันสีสิสิจิมิวมิชิดีจังยาวรีมิวชิกาสิโนลงเงี้ยมีเรนลูลงในจ้าดูมีอากะเปียวสกายะตียาดี มันนี่ก็เป็นเนื้อสังเกตุยเมทอดลีเบกันเนี่ยและเนี่ยพี่ส่งเนี่ยขี่ตัวกาจีรีต้องสีเตปูระตุยอะไรเอริกามาเมื่อสาวลิซิกูทันสุดเนี่ยทันเล่าว่าการีลาโคบียาคูเปียนเล่ปูสังดีลูกองกูเขียนดูมีมามีอะไรมีบ่สิเวลังไงเนี่ยช่วยกูมีเดนยามาเวลังไงเจ้าเขียนยามามาลูกองกูเขียนยาบี ไปลองขายสินค้าในอดีตในงานจ้างตามยามาป่าวเงินจ้างเมทอดลิกเดียวกาสิโนเวลังไงก็ยังปูจินพิจารณาเวลังไงลงเงินมีอะไรกุมยูดาพีลูลูยาดีมีมาเวนมีอะไรเบียวสกายะตียาดีคู่เปียนปูเรเดียวดีก้าเบสโปปิซารีทาวทาริชีเรตุเรโกเปียนปูระทาวทามิชีเรตุเรจะช้าในงานเบก้าลาเรลาโอเปียนเงินกัมโมริอาเมลิชารีแอฟริการีก้า เจ้าข้ากาสิโนเบชวยทาร์เรหูกาสิโนกุมยูดาลูลูตูกาเปียดีกินปีเน่แต่นางจีมิวเน่เลยตัวมิวเน่เคยด้วยสกังสีกาทานีปีดูสินเน่มิวดาเย่ส่งยาลูดโชอาสเตจจูดเกี่ยวกับเรื่องมีเพียรูเอียสุสังเนมูโกและมาขันจังมีมาพอลูดูเดต้ากันยังมีเอพัตเตอูกาที่ลูลูดากาจะโนรู้เกี่ยวกับลูมิวเรโกเซวันกวยเซเด อคูลุงเนสุตะคูกาเวอุสังโลตัวเรลูจาเรเจียวอติดีโกชาบยาชิมยามีจโนสุลูรากาเกี่ยวกับตัมโรสุเรนเมเนมทรัพย์ปูบาอคูตุรุโลไลตาจโนรุเกี่ยวกับมิวเนตะคูลงปงเยจาเรเกี่ยวกับยามยาตุไลแลนลูสุสังดูมยาดีมิวเนสุมยาอีตบอสันนามาปาเวเกี่ยวกับลุงเอมยาอาเมลงเปยุยเตตเซซิยงยีลูสังจาจินพิจังเกิดตาเขมยาอีเปียวจาเจียดียาดี ตุรุกะยัวรีโกโจเดนตีเป้ฮอบยอรามิโอมิชิเวเนตุรุมังกันเนโซยินเจียวารังโกปียงปียงเต็นเต็งเวนบีลูชาโบคูกะตุรุกะเตตเซเวนลูชาตัวราคลีริการอมาลงยาเยนยูมาเวลีทาเบเมนักสัตว์เวปาพิลามเลสุราตุรุมาตัวบุลเซกองสีกะเกย์มิวดาซิยงทิงโชติเตมฮะเนตังอุเคียนเลตุดีตาชิเกวายามยาเรนปีเกดิสนวารีลาใบมาซาเตยุเกวาเตมโรพวยันฮูโซกะ เกี่ยวกับยามยาตัววิญญาณสิ่งยืนเนื้อลูซูซองยีลูซองในจิมพีดีสุดจะจอดทางนอกแขนลูดซูอีสูบาลอยดีเกี่ยวกับมิวเนียอีปงยีเนกงเตคาโกจ้าเซนเซดีอพีเกี่ยวกับมิวเนเชนเชนเซวันกวยเซตพีทูโลเยกูเกนกว่าจังทูเนมีด้วยนิทานดูเกี่ยวกับมิวเนดีตาแขมยากับยอดีเกี่ยวกับตัมโรด้วยวิญญาณมูทามีดูมีอัตเวเฮคาเนพี แสดงยามาจังเวชาวตังกูเลยเท่าเป็นปีตัวมีพิจารณ์ลุยอาสุสังในดุมยากะย่อสุทาจินพิบีและชีเรลุยเตียทามเนสุสังยาชีเนบีพิจารณ์ดีตาเรนตรียี่มีมยาติยาดีเกี่ยงยูกาเลกีบามิวเนมีเตยุยอินุโอชงมูเนมีด้วยลูกชายในดุมยาอาติชิสังจีเนดโลเยยูมูสังเวียนตั้งสายจำมหาอะไรสุนุยในจังติยาดี เกิดอาการมิวต์มีตัวอุกาเล่แต่เห็นทว่าลากเรก้าไม่พิจิตรบุบบ่ตะเกเล่ตัวนี้เรตุริชิโร่จะมารู้ยันเสด็จกูมิวตาเรก้าวันเล่วันเน่เลยทว่าไม่เล่ดีกลีเรก้าอธิปัญญาเน่ด้วยความมิชิรานเน่แม่ลงด้วยน่าไล่ตาเน่เอริลูพิจตัวราเสียงมังกรบุบลูเวพิพิจะมารู้ลงว่ากูและมังคันไหนบุบกูเปียวดี
ကေဘာလူငယ်များအနေဖြင့်လည်းလက်ရှိစည်းရုံးစုဆောင်ရေးလုံဆောင်နေသူတို့၏လောရက်ကမှန်ကန်မှုရှိမရှိနှင့်မိမိတို့လူမျိုးရေးကိုထိခိုက်နိုင်ခြင်းရှိမရှိလေ့လာပြီးမှစူးစမ်းဆောင်ရွက်ကြရန်လည်းဒေသခံကေဘာမျိုးနွယ်ဝင်အတိပေးနှိုးဆော်ထားသည်။